မြမပြည်ရဲမှာရွှေစည်းကအတက်ကျန်းနေပြီးရောင်းတို့ဟာဝဲလိုအားမျှတမှုမရှိတဲ့အပေါ်ရွှေသင်းတို့တည်ငြိမ်စေဖို့အတွက်ရွှေဆိုင်တွေမှာတစ်နေ့ကိုပိတ်ပါချိန်20ထိရောင်းချပေးမယ်လို့ရောင်းတိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းကစက်တင်ဘာလ29ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်ရွှေစည်းနှုံးတည်ငြိမ်ဖို့နဲ့ပတ်သက်ပြီးပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးရှင်လုံငန်းရှင်များအသင်းအလုံးမှုဆောင်အစည်းအဝေးရဲ့ဆုံးဖြတ်ချက်အရရွှေဆိုင်နေမှာတနေ့ကိုရွှေပိတ်တာချိန်20ထိရောင်းချပေးမယ်အကြောင်းကိုဆုံးဖြတ်ခဲ့ရလို့ထုတ်ပြန်ကြတဲ့မှာဖော်ပြထားပါတယ်ပြည်ရင်းရွှေအယောင်းဝယ်ဈေးကွက်မှာအတက်ပဲထောက်ထောက်ရှိလာတဲ့မြမရွှေဈေးကစက်တင်ဘာလ28ရက်နေ့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းရဲ့ထုတ်ပြန်ချက်အရအကယ်ဒမီရွှေတစ်ချက်သားက22,300ရှိနေပြီးကမ္ဘာရွှေဈေးတအောင်စားကအမေရိကန်ဒေါ်လာကို1,940ထိရှိနေရပါစတေမာ30ရက်နေ့မှာရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းရဲ့ထုတ်ပြန်ချက်ထဲမှာတော့အကယ်ဒမီရွှေတစ်ချက်သားက22,000ရှိပြီးကမ္ဘာရွှေဈေးတအောင်စားကအမေရိကန်ဒေါ်လာ1,935ရှိရာဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့ရုရှားနိုင်ငံကိုပို့ကုန်တွေတင်ပို့တဲ့နေရာမှာအကောက်ခွန်တက်တာကင်းလို့ခွင့်နဲ့တင်ပို့နိုင်မဲ့အခွင့်အလမ်းတွေရရှိမှာဖြစ်တယ်လို့ပထမအကြိမ်မြန်မာရုရှားစီးပွားရေးလုပ်ငန်းရှင်များဆွေးနွေးပွဲကနေသိရပါတယ်ပထမအကြိမ်မြန်မာရုရှားစီးပွားရေးလုပ်ငန်းရှင်များဆွေးနွေးပွဲကိုတော့စက်တင်ဘာ28ရက်နေ့ကvirtual စနစ်နဲ့ online ကနေကျင်းပခဲ့တာပါစစ်ကောင်စီခန့်အပ်ထားတဲ့ရင်းနှီးမြှုပ်နှံမှုနဲ့နိုင်ငံသားစီးပွားဆက်သွယ်ရေးဝန်ကြီးဦးအောင်နိုင်ဦးကတော့လက်ရှိအချိန်မှာမြန်မာရုရှားနှစ်နိုင်ငံကုန်သွယ်မှုနဲ့ရင်းနှီးမြှုပ်နှံမှုပမာဏကနည်းပါးနေပေမဲ့အခုလိုပထမအကြိမ်စီးပွားရေးလုပ်ငန်းရှင်အချင်းချင်းဆွေးနွေးပွဲကနေနှစ်နိုင်ငံသားကုန်သွယ်မှုနဲ့ရင်းနှီးမြှုပ်နှံမှုပမာဏတိုးမြင့်နိုင်ပြီးရေရှည်ပူးပေါင်းဆောင်ရွက်မှုကိုဆောင်ကျဉ်းပေးနိုင်မယ်လို့အခိုင်အမာယုံကြည်တဲ့အကြောင်းကိုပြောဆိုခဲ့ပါတယ်ရုရှားစီးပွားရေးလုပ်ငန်းရှင်တွေကမြန်မာနိုင်ငံမှာယင်းနှိမ့်နှံမှုတွေလွယ်ကူချောမွေ့စွာပြုလုပ်နိုင်ဖို့အတွက်ကြိုတင်သိရှိထားရမယ်။ယင်းနှိမ့်နှံမှုဥပဒေတွေနဲ့အခွင့်အလမ်းတွေဆွေးနွေးခဲ့တယ်လို့သိရပါတယ်။နှစ်နိုင်ငံအပြန်အလှန်ဆွေးနွေးမှုနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဌာနရဲ့ဖော်ပြချက်ထဲမှာတော့နှစ်နိုင်ငံကြားမှာအလားအလာရှိတဲ့ပူးပေါင်းဆောင်ရွက်ရေးနယ်ပယ်ခံနိုင်တဲ့ပတ်သက်ပြီးဗန်လုပ်ငန်းနဲ့အာမခံလုပ်ငန်း၊လေယာစိုက်ပျိုးရေးလုပ်ငန်း၊မွေးမြူရေးနဲ့အရှိလုပ်ငန်း၊ရေနံနဲ့တဘာဝဓာတ်ငွေ့စွမ်းအင်ထုတ်လုပ်ရေးလုပ်ငန်း၊စားတောက်ကုန်ထုတ်လုပ်ရေးလုပ်ငန်း၊တထုတူဖော်ရေးလုပ်ငန်းစတဲ့ခဏ၅ခုမှာအပြန်အလှန်ဆွေးနွေးကြရလို့ဖော်ပြပါတယ်မြန်မာနိုင်ငံကနေအဓိကပို့ကုန်တွေကအဝတ်အထည်နဲ့စံတွေ၊စံထွက်ပစ္စည်းတွေပဲမြို့သွင်းနေဖြစ်ပြီးရုရှားကနေမြန်မာကိုတော့စစ်လက်နက်ပစ္စည်းတွေ၊ရှေးနံထွက်ပစ္စည်းတွေ၊မြေရောစာ၊ဂျုံ၊စက်မှုကုန်ကျန်သုံးစီထွက်သီးနှံ၊ပုံနှိပ်ဆက်ကိုနဲ့ဓာတ်ရုပစ္စည်းတွေတင်သွင်းနေရဖြစ်ပါတယ်စတေမာ30ရက်နေ့မှာပြည်ရင်းငွေဈေးကွက်မှာအမေရိကန်ဒေါ်လာက2,600ကျပ်ဝင်ကျင်တဲ့ဈေးဖွင့်ခဲ့ပေမဲ့အဝယ်သာရှိပြီးအယောင်မရှိသလောက်ဖြစ်နေရလို့သိရပါဗျ။ဒေါ်လာလက်ဝယ်ရှိသူကကြိုက်ဈေးပြောင်းရောင်းတဲ့အခြေအနေဖြစ်နေပြီးဈေးတွေကအမေရိကန်ဒေါ်လာကိုကျပ်2,600ဝင်ကျင်ထက်ပိုပြီးဈေးပေးရတယ်လည်းရှိရလို့သိရပါဗျ။ဒေါ်လာဈေးနဲ့ရွှေဈေးကတက်လာတာနဲ့အမျှထိုင်းဘတ်ငွေနဲ့တရုတ်ယွမ်ငွေလဲနှုန်းတွေကလည်းအစမတန်မြင့်တက်လာပြီးကျပ်ငွေတန်ဖိုးအစမတန်ကျဆင်းနေတဲ့အတွက်မြဝတီတာချီလေးစရဲ့နေဆက်မျိုးတွေမှာငွေလဲလောက်ကန်သူငွေလဲကောင်တာအချို့ကယာယီနာခဲ့ရတဲ့အထည်ဖြစ်နေရလို့သိရပါတယ်မြန်မာကျပ်ငွေနဲ့ထိုင်းဘတ်ငွေနှစ်မျိုးစလုံးနဲ့အယောင်းဝယ်ပြုတ်တဲ့မြဝတီမှာတော့စက်တင်ဘာလ28ရက်နေ့ကထိုင်းဘတ်ငွေဈေးကရုတ်တရက်မြင့်တက်သွားခဲ့တဲ့အတွက်လည်းမြန်မာကျပ်ငွေလက်ဝယ်ရှိသူတွေကသိန်းရာခိုင်နှုန်းအရှုံးပေါ်နေရလို့သိရပါတယ်
อเมริกันดอลลาร์ซีเนี่ยเปียงไทม์ปังเวซันจิงติมเนี่ยตะลาเกเรอะด้วยเลยปังเวเนี่ยตาเวอยู่ตินตวยายไทม์กงซีตินตวยเนี่ยกงเตอะโชกะเลยกงตวยหมู่โรงงานนี่ยะซ้ายายอธิဖြစ်နေเยลุตีอ่ะบาเรโควิดกับเบอပြင်ဆရာနာသိမ်းမှုရဲ့နောက်ဆက်တွဲစီးပွားရေးအကျပ်တွဲကိုကြုံတွေ့နေရတဲ့မြန်မာပြည်သူတွေရဲ့အတိဒုက္ခရောက်မှုတွေအမေရိကန်ရောစင်ကာပူနိုင်ငံကပါအတော်လေးကိုစိုးရိမ်မိတဲ့အကြောင်းကိုစင်ကာပူနိုင်ငံကြားရေးဝန်ကြီးဌာနကစက်တင်ဘာ29ရက်နေ့မှာထုတ်ဖော်ပြောဆိုပါတယ်နိုင်ငံနိုင်ငံသားရေးဝန်ကြီးတွေအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်မှာတွေ့ဆုံတဲ့အပြီးမှာစင်ကာပူနိုင်ငံသားရေးဝန်ကြီး Vivian Balakrishnan ကအခုလိုပြောလိုက်တာပါလူတို့ရောခေါင်းဆောင်တွေရောနိုင်ငံရေးအဝင်အဝိုက်မှာပါနေတဲ့ခေါင်းဆောင်တွေရောပေါ့သူတို့အားလုံးဟာနိုင်ငံအနာဂတ်ကိုရှေ့ရှုပြီးစိတ်ကောင်းစေတနာမှန်နဲ့ညှိနှိုင်းဆွေးနွေးဖို့လိုပါတယ်ဒီလိုဖြစ်လာအောင်ကျွန်တော်တို့အတိတ်အကျက်လုံးလို့မရပါဘူးဒီလမ်းကြောင်းပေါ်သူတို့ရောက်လာအောင်ကိုနီကိုဟန်နဲ့ပဲဆက်ပြီးတိုက်တွန်းလှုပ်ဆောင်ရမှာပါပဲဒါပေမဲ့လည်းအခုထိတော့ဒီအရေးအောင်ကမမြင်ရသေးဘူးလို့ပြောဆိုလိုက်ပါတယ်မြမအချင်းနဲ့ပတ်သက်ပြီးမြန်ဆန်ထျောက်တဲ့ဖြစ်ချင်းချက်တွေကမရှိနေသေးပေမဲ့တက်နိုင်သမျှဖြစ်နိုင်သမျှနေ့လည်နဲ့ကူညီနေစေဖြစ်တယ်လို့ဆက်ပြီးတော့လည်းကူညီသွားမယ်လို့စင်ကာပူနိုင်ငံသားရဲ့ဝန်ကြီးကပြောဆိုပါတယ်မြန်မာနိုင်ငံမှာအင်တာနက်ဖြတ်တောက်ထားမှုနဲ့မီဒီယာလွတ်လပ်ခွင့်တွေကိုဆက်လက်ကန့်သတ်ထားတာတွေကထိခိုက်လွယ်တဲ့လူမှုအတိုက်အဝန်းကိုအနေရဖြစ်စေရလို့မြန်မာနိုင်ငံဆိုင်ရာ UK တရုံကထုတ်ပြန်ပါတယ်ဒီကမ္ဘာထက်တွေကကိုဗစ်ကရောဂါဖြစ်ပွားနေတဲ့ကာလတွေနဲ့အကျန်းဖတ်မှုဖြစ်ပေါ်နေတဲ့နေရာဒေသတွေမှာအသက်ကယ်သတင်းအချက်လက်တွေလလန်းရရှိနိုင်မှုကိုကြာစင်းစေရလို့ထုတ်ပြန်လိုက်တာပါသတင်းအချက်အလက်ရရှိနိုင်မှုရွှေနှန်းနိုင်ငံအတွက်မြန်မာလူထုရဲ့စီးပွားရေးနဲ့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုပါထိခိုက်စေနိုင်တာဖြစ်ပြီးလွတ်လပ်ပြီးစစ်မှန်တဲ့သတင်းအချက်အလက်စစ်ဆင်မှုကိုပံ့ပိုးပေးနေသူတွေကို UK အစိုးရကလည်းဆက်လက်ကူညီသွားမယ်လို့တန်ရွေးဝယ်ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ရန်ကုန်မြို့မှာရှိတဲ့နိုင်ငံသားတန်ယုံအချို့အနေနဲ့သတင်းထုတ်ပြန်လာမပြုတ်လို့ခင်မှာသတင်းအချက်အလက်တွေကိုဂရုပြုစစ်ဆေးကြဖို့နဲ့မြန်မာနိုင်ငံအစိုးရကတရားဝင်ထုတ်ပြန်ထားတဲ့သတင်းအချက်အလက်တွေကိုအလေးထားဖော်ပြဖို့ကိုလည်းစစ်ကောင်စီရဲ့နိုင်ငံသားရေးဌာနကစက်တင်ဘာလ25ရက်နေ့မှာထုတ်ပြန်ပြီးသတိပေးပါသေးတယ်အင်တာနက်ဖြတ်တောက်မှုဟာစစ်တွေတာဝါရံတွေဖျက်ဆီးခံရလို့ဖြစ်တယ်လို့လည်းစစ်ကောင်စီရဲ့နိုင်ငံသားရေးဌာနရဲ့ထုတ်မှတ်ချက်တစ်ခုမှာဖော်ပြထားပါတယ်။စစ်ကောင်စီတပ်တွေအပြင်းအထန်ထိုးစစ်ဆင်နေတဲ့စကိုင်းတိုင်း၊မကွေးတိုင်း၊ကချင်ပြည်နယ်နဲ့ချင်းပြည်နယ်ကမြို့တွေမှာစစ်ကောင်စီကအင်တာနက်လိုင်းတွေကိုဖုန်းလိုင်းတွေပါဖျက်တောက်ထားတာလည်းဖြစ်ပါတယ်။ဒါအပြင်မြန်မာနိုင်ငံမှာသတင်းမီဒီယာသမားတွေကိုအကြောင်းရင်းမရှိဖမ်းဆီးနှိပ်စက်ညှဉ်းပန်းနေမှုတွေကိုချက်ချင်းရပ်ဖို့အတွက်တိုင်းရင်းသားမီဒီယာတွေစုပေါင်းဖွဲ့စည်းထားတဲ့နိုင်ငံတကာမြန်မာသတင်းအဖွဲ့ BNI ကလည်းတောင်းဆိုထားတာဖြစ်ပါတယ်